ကျွန်တော်ဘုရားမှာပထမဦးဆုံးရုပ်ရှင်ဇာဝင်တချင်းတစ်ပုဒ်ကိုကျွန်တော်ပြန်ဆိုပူးခဲ့ပါတယ်အဲ့တချင်းလေးကိုကျွန်တော်ဒီစီဇန်မှာဆက်ပြီးတော့ပဲထပ်ပြီးဖြောပြပေးခြင်းပါတယ်ခင်ဗျာတပြည်သူမှတ်ရွှေထားလို့မြည်ရပါတယ်နားဆင်ပေးပါyou